ဒီနေရာမှာရောက်လာရတဲ့အကြောင်းအကြောင်းရင်းတစ်ခုပဲရှိတယ်စင်မှန်တဲ့ဒီမိုကရေစီရရှိဖို့အရေးတော်ပေါ်အားကိုးပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တွေအောက်ပေးရတဲ့အားလုံးနဲ့ဆက်လက်ပြီးမှတောင်းရအောင်လို့ကျွန်တော်ဒီနေ့အားပေးချင်ပါတယ်ကိုတော်တက်ဖြစ်စီပြီးဆိုတဲ့ဒီရှင်နဲ့အားလုံးကိုအားပေးချင်ပါတယ် Sí, sí, sí.